ဆရာမတို့ငါမိရဒီရှိဖို့ဆိုတဲ့စီတော်တန်ကြပါလေးကိုတင်ကြမယ်ဒီကြပါလေးကကုန်းပေါင်ခေလောင်မင်းတရားကြီးဦးအောင်စိုးရလက်ထက်မှာတို့မြန်မာနိုင်ငံတော်ကြီးကစီပင်တရားဟောပြောခဲ့တဲ့အကြောင်းလေးကိုရေးဖွဲ့ထားတဲ့ကြပါမျိုးစားလေးလောင်မင်းတရားကြီးဦးအောင်စိုးရကမုတ်ဆိုးပေါ်ရွာတကြီးခုကဆိုရင်တော့အုတ်ချွေးမှုဆိုကဲသူကနေပြရတဲ့မှာထက်မြက်တဲ့မင်းတပါးဆိုတော့မြန်မာနိုင်ငံတော်ကြီးကိုဘယ်လိုတွေကြိုးစားတည်ထောင်ခဲ့တယ်ဆိုတာကိုငါဒီကြပါလေးနဲ့ပြောထားတာပေါ့ဟမ်အဲဆိုရင်အလားမင်းတရားကြီးတည်ထောင်ခဲ့တဲ့ကုန်းပောင်မင်းဆက်ဘယ်နှဆက်ရှိတယ်လို့ကြားမှုတလဲ70ဆက်ဆက်ရှိတယ်အဲ့ဒါအတူကောက်မှန်ရင်တော့လောင်းနောင်ဆင်ဆင့်ဖောင်ဘိုးဘာတာပုမင်းဒီဟုတ်လားလောင်းဆိုရင်လောင်းပါဗျာနောင်ဆိုရင်လောင်းပါဗျာနောင်ဆင်ဆင်ဖြူရှင်ဆင့်ဆင်ဖောင်ဘိုးဘိုးဘိုးတော်မင်းဘိုးဖောင်တာအာရုံမင်းဘုသကဲမင်းမင်းတော်မင်းဒီဒီတော်မင်းစုပေါင်း20ရှိတယ်အဲဒီတော်မင်းကြီးရဲ့နောက်ဆုံးကြတော့ဘယ်ဒီလက်ကိုရောက်သွားတော်မင်းကြီးပြီးတော့ဥလိလကိုရောက်သွားတာကဲဒါဆိုရင်ဒီကြပြလေးကနော်စီတော်တဲ့ကြပြလေးပုံမှန်ခေအလောင်းမင်းတရားကြီးရဲ့လက်ထက်မှာရေးဖွဲ့ထားခဲ့တဲ့ကြပြလေးပုံမှန်ခေဒီဥအောင်စီရကလည်းဒီစာပေကြပြလေးကိုမလုပ်ခဲ့တော့ဆိုရင်အလေးပေးပြီးမှသူကဆောင်ရွက်ခဲ့တယ်ဒီစီတော်တဲ့ကြပြလေးကိုကျွန်မတို့မတင်ခင်စီတော်ကြီးတချင်းကြဘူးတလားမကြဘူးပါမကြဘူးရင်ဆရာမနည်းနည်းလေးဆိုပြဟုတ်ပါဘူး။ဒါတဆင်နားထောင်ကနော်။ချမ်းမြေမြေတပေါင်းစားစီလို့မကုန်နိုင်ဘူး။နဲရဝေးတဲ့အောင်စီယာလေပြောနဲ့ညီရမယ်ထင်ရဲ့။စီယောကြီးစီယောကြီးစီရောကြီးဒီရန်ငါချုံငါမြရတဲ့ပြီးရွှေဘုံတဘူးလားလေတဘူးလားတဘူးဒါဆိုရင်ဒီတော့ငါနောက်တစ်ခါကြရင်ဟိုတို့အလူပွဲတွေကြလို့ရှင်ဆိုင်းနေပါလေငါတော့လားဟုတ်ပါဘူးငါတို့စီရောကြီးတိပြချမ်းမာလို့ခိုင်းလိုက်ရောရဲ့လားရောရဲ့လားအဲ့လိုတိတိတတ်မှဆိုအဲ့မှာစီတော်ကြီးရဲ့စီတော်ယွင်းတဲ့အတန်နဲ့ဟောနှဲခေါ်ကြီးမှုလိုက်တဲ့တန်ကြားလိုက်ပြီးဆိုတဲ့စိတ်ထဲမှာဘလို့ဖြစ်လာပါတော့ဆိုရင်ပျော်ရွှင်ခြင်းဟောပျော်ရွှင်ခြင်းမှုစေတယ်အဲ့ဒါဆမမေးအောင်မယ်စီတော်ကြီးအတန်ကိုကြားလိုက်လို့ပျော်ရွှင်ခြင်းမှုရတာနဲ့ရောက်ကြည့်မယ်နော်ဟုတ်တို့ဇာပွဲဒီမှာ stage show တီးဝိုင်းနေနော်အဲတီးဝိုင်းကနေပြီးတာမှာတီးလိုက်တဲ့အတန်နဲ့စင်သားကြည့်ကျေချိုးတီးဝိုင်းကတီးဝိုင်းစပြီးကြတယ်မခေဟော်ရီပေါ့နော်အဲ့ဒါတီးလိုက်လို့ရှိရင်မင်းတို့စိတ်ထဲမှာဘလို့နေမလားညူးတယ်ညူးတော့ညူးတယ်နော်ညူးတာမှဘလို့ပြူတာလဲကာကစိတ်လွတ်ကိုလွတ်ကိုပါဖြစ်တာလဲညူးတာစိတ်လွတ်ကိုလွတ်ကိုညူးတာဒါဆိုရင်အဲ့စိတ်လွတ်ကိုလွတ်ညူးရခြင်းရဲ့အကျိုးဆက်တွေကဘာတွေဖြစ်လာနိုင်လဲအဲ့ဒီမိနစ်တောင်းတာပါဖြစ်သွားတယ်ကလေးတရားဟုတ်ပါပါဘယ်ဆောင်ကြသွားတယ်၃လလောက်ချုပ်ထဲနေလိုက်ရဟုတ်လားမဖြစ်တာတော့တားမြူးလွင့်သွားပျော်လွင့်သွားတို့ဒါဆိုစီတော်ကြီးကတော့တီတီငိမ့်ငိမ့်နဲ့တို့မြမဂီတာစီတော်ကြီးရဲ့အတန်ကြားလိုက်ရင်တော့တီတီငိမ့်ငိမ့်နဲ့အေးအေးချမ်းချမ်းနဲ့ပါဖြစ်စေရပျော်ရွှင်စေရဟုတ်ပြီနော်ဒါဆိုရင်အဲ့စီတော်ကြီးကြပြလေးကိုဆရာမစီတော်အတန်ကြပြလေးကိုဆရာမတစ်ခါဆုံးမယ်နော်နားထောင်ရွှေဖုံးတော်ဒုဗာလို့ဝေမိုးရွေရွာနိုင်ငံတော်ကြီးအေးကတားလာတဲ့လေရန်ကြီးအောင်ကုန်းပေါင်းခါငါမြည်ရပြီးရွှေဖုံး
being up you. Most of all, shame you that nothing up, poor or did down. Yemme do, chanty go, ne, yem you balo on. Gong bong set me. วิลเลียดาชีพงดอเท่งเท่งชาโลยันเดกาเปียบโยกินเนกงยองอาลินยันจีอังกงมองโยจีเนยโยโยซีโรดันชูบาลาเรยุ ยิ่งเจอแต่ไม่ช่วยสิรออ่อนแรงไปเลยบอกลูกได้ยังมาล่ะสุดสวยอ่ะดูดูสวยไหมนะเอ็งสวยช่วยลงน้อง